The international community must continue to take additional action against နိုင်ငံတကာလူအဖွဲ့အစည်းကိုလည်းနောက်ထပ် session တွေဆက်လုပ်ဖို့ငါတို့ထပ်တောင်းဆိုတယ် impose cost on the military ကိုအကျိုး cost ဖြစ်ပါဆိုတော့ military ကိုထိခိုက်စေမဲ့ကိစ္စရပ်များကိုဆက်လက်ပြီး session လုပ်ဖို့လည်းနိုင်ငံတကာလူအဖွဲ့အစည်းတွေ international အဖွဲ့အစည်းကိုလည်းတောင်းဆိုတယ်တဲ့ its leader အဲ့ဒီစစ်တပ်နဲ့သူ့ရဲ့ခေါင်းဆောင်များ until they reserve course သူတို့ပြောင်းပြန်လှည့်တဲ့အထိ reverse course သူတို့အခုသွားနေတဲ့လမ်းကြောင်းကိုပြန်လှည့်တဲ့အထိပြောချင်တာကသူတို့မပြောင်းမချင်းဆက်လက်ပြီး session ထပ်ချဖို့တောင်းဆိုတယ် provide for return to democracy ခဏတော့မှပြောလေဒီမိုကရေစီကိုပြန်လှည့်လာဖို့အတွက်ဒီပြန်လှည့်လာသည့်တိုင်အောင်သူတို့အခုသွားနေတဲ့လမ်းကြောင်းတွေအားလုံးယူတန်းပြန်ပြောင်းတဲ့အချိန်ထိတိုင်အောင်နိုင်ငံတကာအဖွဲ့အစည်းများကိုလည်းလိုအပ်တဲ့စစ်ကောင်စီကိုထိခိုက်စေနိုင်တဲ့ session များကိုဆက်ချပေးပါတဲ့ stress the need for the all EU member state to strengthen and enforce session imposed against any state run Myanmar business ထပ်ပြီးတော့ငါတို့ပြောလိုက်မယ် EU နိုင်ငံများအားလုံး Myanmar state ပေါ့နိုင်ငံများအားလုံးဥပဒေနိုင်ငံများအားလုံးသူ strengthen စုပေါင်းပြီးတော့အင်အားတစ်ခုနဲ့ session လုပ်မယ်အဲ့ဒီ session ကလည်းဘာလုပ်မလဲအဲ့ဒီအစိုးရကဥဆောင်ပြီးလုပ်နေတဲ့အစိုးရ state run ဆိုတာကပြောချင်တာကဥပိုင်စီးပွားရေးလုပ်ငန်းများအားလုံးကိုဖိအားပေးဖို့ငါတို့ session တွေလုပ်ရမယ်တဲ့ notably in the timber and gym တစ်နဲ့ပတ်သက်တဲ့ဟာတွေ gym ကတော့ကြောင်းမြတ်ရတနာနဲ့ပတ်သက်တဲ့ဟာတွေ industry တွေအားလုံး arts ပြီးတော့ငါတို့တောင်းဆိုတဲ့ commission to ensure ကတော့ဥရောပ commission ကိုငါတို့တောင်းဆိုတဲ့ national penalty imposed on member state and associate country for breaching EU session are affected ငါတို့အဖွဲ့ဝင်နိုင်ငံများကငါတို့ချထားတဲ့ EU session များကိုဖောက်ဖျက်တယ်ဆိုရင်အဲ့ဒီအဖွဲ့ဝင် EU နိုင်ငံများကိုဒဏ်ရိုက်ဖို့ဥရောပ commission ကိုငါတို့တောင်းဆိုတယ်ပြောချင်တာကသူတို့ချမှတ်ထားတဲ့ session ကိုတနိုင်ငံချင်းကခိုးကြောင်ကိုပဲဥပမာဟန်ဂေရီကစစ်ကောင်စီနဲ့ပေါင်းပြီးတော့စစ်ကောင်စီရဲ့တစ်တွေကိုခိုးဝယ်မှာတို့ကြောင်းမြတ်သရာတွေခိုးဝယ်မှာတို့လုပ်ပြန်ဆိုရင်အဲ့ဒီဖောက်ပြက်ကျူးလွန်တဲ့အဖွဲ့ဝင်နိုင်ငံများကိုဒဏ်ရိုက်ဖို့ပါတို့လုပ်ပါတဲ့အဲ့ဒါမှငါတို့ရဲ့ session ကြီးအကျိုးသက်ရောက်မှုရှိမှာတဲ့ stress that this will require impose a specific access fee အဲ့ဒီထဲမှာအဲ့ဒီစစ်ကောင်စီများရဲ့ပိုင်ဆိုင်တဲ့ပတ်စံတွေအားလုံးကိုထိမ့်သိမ်းထားဖို့သူတို့ရဲ့ပစ္စည်းတွေထိမ့်သိမ်းထားဖို့ and bans on international financial transfer or two state owned bank စာပြီနိုင်ငံတကာငွေကြေး transfer လုပ်တာတွေအားလုံးကိုလည်းကန့်သတ်ဖို့အဲ့ဒီကနေပါမယ် two state owned bank နိုင်ငံတော်ကပိုင်တဲ့ဘဏ်တစ်ခုအဲ့ဒီမှာဘာလားဆိုမြန်မာ foreign trade bank မြန်မာ FE bank လေမြန်မာကုန်သွယ်ရေးဘဏ်နဲ့မြန်မာ investment and commercial bank မြန်မာယင်းနှိမ့်မြုံနယ်မှုဘဏ်အဲ့ဒီနှစ်ခုနဲ့ပတ်သက်တဲ့နိုင်ငံတကာငွေကြေး transfer အားလုံးကိုကန့်သတ်ဖို့ပတ်စံ transfer လုပ်တဲ့ကန့်သတ်တော့မယ်အဲ့ဒါကန့်သတ်လိုက်ရင်ကျွန်တော်အများကြီးပြောနေသလိုဘယ်သူမှ investment လာလို့မစင်စားနဲ့တော့အဲ့တော့အဲ့ဒါတခုလည်းကန့်သတ်ဖို့ through which all foreign currency is collected အဲ့ဒီထဲကနေပြီးတော့အဲ့ဒီဘဏ်နှစ်ခုကတကမ္ဘာလုံးမှာရှိတဲ့နိုင်ငံခြားငွေကြေးတွေကိုသူတို့စုဆောင်းနေတာ and adding to the session list the state owned အဲ့ဒီထဲမှာ session list ကိုထည့်ပါတဲ့ဒါကျွန်တော်တို့ဒေါက်တာဆန်းစာတို့တစ်ချိန်လုံးကျွန်တော်တို့တောင်းဆိုနေတာ session list ကိုနောက်တစ်ခုထပ်တိုးလိုက်ပါအဲ့ဒါဘာလို့လဲ state owned နိုင်ငံတော်ကပိုင်တဲ့ oil and gas industry enterprise မြန်မာရေနံနဲ့ဓာတ်ငွေရှာဖွေရေးMOGE လားနော်မြန်မာ oil and gas အဲ့ဒီမြန်မာ oil and gas MOGE ပေါ့ MOGE ကိုလည်း session list ထဲမှာထည့်ဖို့ငါတို့ကဥရောပ commission ကိုတောင်းဆိုလိုက်တယ်။ဒါ MOGE ကိုလည်း session list မှာထည့်ပြီး international bank တစ်ခုပတ်စံတွေ transfer လုပ်တဲ့ကိစ္စကိုလည်းငါတို့ကန့်သတ်ရမယ်အဲ့ဒါဘာဘယ်ဘဏ်လဲဆိုတော့မြန်မာ foreign trade bank MFTB နဲ့မြန်မာ investment and commercial bank နှစ်ခုနဲ့နိုင်ငံတကာငွေကြေးပတ်စံအပြောင်းလဲအားလုံး ATM မှာ foreign currency အားလုံးပါတယ်ဒေါ်လာမှမဟုတ်ယူရိုမဟုတ်ဖြစ်သမျှအားလုံးရဲ့ transfer အပြောင်းလဲအားလုံးတွေကိုငါတို့ဘန်လုပ်ရမယ်ကတ်တတ်ရတော့မယ်ပိတ်ဆို့ရတော့မယ်တဲ့
ဒီထဲမှာမှ session list ထဲမှာ MOG ကိုထည့်ရမယ်အဲ့ဒီ MOG ကြီးဒီအဲ့ဒီကတော့စစ်ကောင်စီရဲ့တခုဒီသောအများဆုံးနိုင်ငံခြားငွေစီးဆင်းနေမှုကိုတားဖို့အတွက်ဒါကျွန်တော်တို့ NUG အစိုးရနဲ့မြန်မာနိုင်ငံသူရဲ့တွက်ကြွလို့ရသူတွေတော်လိုင်းသမားတွေအဓိကတောင်းဆိုနေတာကို EU ကပြောပါပြီသူရဲ့ဆုံးဖြတ်ချက်ထဲမှာပါပါတယ်ပြီးတော့ဆုံးဖြတ်ချက်25ကိုတောင်းဆိုတယ် on the council နောက်ဥပဒေကောင်စီကို to continue to impose targeted sanction against those responsible of the coup February 21ရက်နေ့မှာစစ်အာဏာသိမ်းတဲ့မှာပါဝင်ပတ်သက်နေတဲ့လူတွေအားလုံးကိုလည်း session လုပ်ဖို့ targeted session တွေလုပ်ဖို့တောင်းဆိုတယ် consider other possible measures တခြားဖြစ်နိုင်တဲ့နည်းလမ်းတွေအားလုံးကိုစဉ်းစားရမယ် arch တောင်းဆိုတယ် the council to include အဲ့ဒီဥပဒေကောင်စီ include state administrative council as entitled instead of its individual member ကနတော့ state အောက်ထဲမှာအာဏာသိမ်းကောင်စီလေအဲ့ဒီအာဏာသိမ်းကောင်စီမှာပါတဲ့အဖွဲ့ဝင်အားလုံးတွေကိုလည်း targeted session ထဲမှာထည့်ဖို့ on the list of on neutral and legal person အဲ့ဒီမှာပါနေတဲ့အဲ့ဒီဘယ်လိုပြောမလဲသူတို့အဲ့ဒီ state council ပေါ့သူတို့ကစစ်ကောင်စီလေစစ်ကောင်စီမှာပါနေတဲ့လူတွေအားလုံးတွေပါထည့်ဖို့အဲ့ဒီလူတွေအားလုံးအဖွဲ့အစည်းတွေအားလုံးကိုပါ session ထဲမှာထည့်ဖို့တောင်းဆိုတယ်တဲ့ပြီးတော့ငါတို့တောင်းဆိုတဲ့ it call on EU based business with operation or supply chain in Myanmar to conduct heightening human rights due diligence and to ensure that they have no tie with Myanmar security force EU နိုင်ငံအခြေပြုတဲ့စီးပွားရေးသမားတွေမြန်မာနိုင်ငံမှာ operation လုပ်နေတာ supply chain တွေလုပ်နေတဲ့လူတွေအားလုံးကိုငါတို့ကတောင်းဆိုလိုက်မယ်မင်းတို့ဒီလူအခွင့်အရေးကိုပြင်းပြင်းထန်ထန်လေးစားလိုက်တာပါတေးကြတာတခုကမြန်မာစစ်တပ်နဲ့လုံးဝပတ်သက်ဆက်ဆံမှုမလုပ်ပါနဲ့တဲ့ their individual member အဲ့ဒီစစ်တပ်ရဲ့အဖွဲ့ဝင်တယောက်ချင်းတူးချင်းစီ entity သူတို့ရဲ့အဖွဲ့အစည်းများ own or control ပိုင်တဲ့အဲ့ဒီစစ်တပ်ကပိုင်ဆိုင်ထားတဲ့စစ်တပ်က control လုပ်ထားတဲ့လူများအဖွဲ့အစည်းများတူးချင်းတော်၎င်းစစ်တပ်တော့လုံးဝ EU နိုင်ငံမှာအခြေစိုက်တဲ့စီးပွားရေးလုပ်ငန်းများပတ်သက်ဆက်ဆံမှုလုံးဝမလုပ်ရဘူးတဲ့ and that they do not contribute directly or indirectly to the gender crackdown on democracy and human rights ဆိုလိုချင်တာကအဲ့ဒီစစ်တပ်ကဒီမိုစီလှုပ်ရှားမှုတွေကိုနှိမ်နွမ်းနေတဲ့နေရာမှာသူတို့ကစစ်တပ်ကိုထောက်ပံ့တယ်လို့မျိုးကူညီတယ်လို့မဖြစ်ရလေအောင်မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းလုပ်နေကြသော EU အခြေစိုက်စီးပွားရေးကုမ္ပဏီများအားလုံးစစ်တပ်နဲ့ပတ်သက်တဲ့လူတွေစစ်တပ်နဲ့တူးချင်းတော်၎င်းသူတို့ရဲ့ကိုထူလောက်တဲ့အဖွဲ့အစည်းတွေခုနဲ့မှလုံးဝမပတ်သက်ရဘူးတဲ့ Call on EU-based business to publicly disclose their conclusion and to work on continually improving labor condition, environment standard with their undertaking. မြန်မာနိုင်ငံမှာသူတို့စီးပွားရေးလုပ်နေသူများကပတ်လို့အလုပ်သမားတွေရဲ့အနေအထားများကိုသူတို့အစစ်တမ်းမြင်အောင်လုပ်ပေးရမယ်ပြီးတော့ပတ်ဝန်းကျင်ရဲ့ဒီစံနေအားကိုသူတို့လေးစားလိုက်နာပြီးစီးပွားရေးလုပ်ရမယ်တဲ့အိန္ဒိယနဲ့သူတို့ call လုပ်လိုက်တယ် continually implementing targeted session against those who are responsible for atrocity against ရိုဟင်ဂျာတွေပေါ်မှာအပြစ်မှုကျူးလွန်တဲ့လူတွေအားလုံးပတ်သက်တဲ့လူတွေအားလုံးကိုလည်း targeted session တွေချဖို့ငါတို့တောင်းဆိုတယ်တဲ့ You call the commission to swiftly launch an investigation to the trade preference with the benefit Myanmar, especially regarding company owned by Myanmar or the Myanmar in specific sector and to keep Parliament duly informed of the state step to take, acknowledge that the improvement or have achieved in Myanmar was into the everything but ends, such in 2013, for example, the creation job in garment sector, which has benefited women in particular. Commission ကိုလည်းဒီကုန်သွယ်မှုနဲ့ပတ်သက်ပြီးမြန်မာပြည်သူတွေအားလုံးအကျိုးကျေးဇူးရဖို့အတွက်တေချာစုံစမ်းစစ်ဆေးဖို့အထူးသဖြင့်ဒီ garment industry ပေါ့နော်အထည်ချုပ်လုပ်ငန်းနဲ့ပတ်သက်ပြီးအထူးသဖြင့်အမျိုးသမီးတွေအခွင့်အကျိုးကျေးဇူးခံစားရတဲ့အဲ့ဒီကိစ္စကိုတေချာစုံစမ်းစစ်ဆေးဖို့ဥရောပကော်မရှင်ကိုတောင်းဆိုလိုက်တယ်တဲ့ However, the enhancement engagement process already been explained 2018, focusing on complying with the international human rights labor အဲ့ဒီမှာ EU အထည်ချုပ်နဲ့ပတ်သက်တဲ့ EU ပို့တဲ့အထည်ချုပ်ကုမ္ပဏီတွေကနိုင်ငံတကာလူ့အခွင့်အရေးတွေအလုပ်သမားအခွင့်အရေးတွေအဲ့ဒါအားလုံးကိုလိုက်နာအဲ့ဒါကြီးဆုံးရမယ် the coup reverse the အဲ့ဒီငါတို့2018တဲကငါတို့အဲ့ဒါကြီးတိုးတက်မှုလုပ်နေတာကိုဒီစစ်တပ်ကအာဏာသိမ်းလိုက်တဲ့အဲ့ဒါတွေအားလုံးပြောင်းပြန်ဖြစ်သွားပြီတဲ့အဲ့တော့ EBA preference ပေါ့နော် EBA preference ကိုငါတို့ပေးမဲ့ကိစ္စကိုပြန်လဲစဉ်းစားဖို့အဲ့ဒါတွေအားလုံးပြောဆိုတာလား EBA ဆိုတာကကနတူပြောတာ
everything but arms လက်နက်ကလွယ်ပြီးတခြားဟာတွေအားလုံးပေါ့အဲ့ဒီဥစ္စာကိုမြန်မာပြည်ကိုအထူးခွင့်ပေးတာကိုပြန်စဉ်းစားဖို့ကော်မရှင်ကိုသူတို့ကတေချာစုံစမ်းစစ်ဆေးဖို့တောင်းဆိုလိုက်တယ် call on တောင်းဆိုလိုက်တယ် EU delegation to Myanmar and the embassy of the member state to closely monitor human rights and health situation in Myanmar the case of political leader Aung San Suu Kyi currently detained in prison EU ဥရောပကော်မရှင်ရဲ့တာမတ်တွေမြန်မာမှာရှိတဲ့ embassy တွေအဖွဲ့ဝင်နိုင်ငံများရဲ့တိုင်ယုံတွေအားလုံးတေချာအနီးကပ်စောင့်ကြည့်နေပါလူခွင့်ရေးချိုးဖောက်မှုတွေနဲ့ကျန်းမာရေးအခြေအနေတွေအထူးသဖြင့်နိုင်ငံရေးခေါင်းဆောင်များပြီးတော့ဖန်ဆီးခံထားတဲ့ထောင်ထဲမှာဖန်ဆီးခံထားတဲ့လူတွေရဲ့ကျန်းမာရေးတွေသူတို့ရဲ့အခြေအနေကိုအနီးကပ်စောင့်ကြည့်ဖို့မြန်မာအဖွဲ့ဝင်နိုင်ငံများရဲ့တိုင်ယုံများတမန်များကိုတောင်းဆိုလိုက်တယ်တဲ့Call on Myanmar State and associate country to maintain the embargo on the direct and indirect supply, sale, transfer, transit, shipment, brokering of all weapons, monitoring and immunization, other military security and civilian equipment. အဖွဲ့ဝင်နိုင်ငံများအားလုံးကိုငါတို့ဆက်ရှင်ချထားတာဖြစ်တဲ့အတွက်အဲ့ဒီစစ်တပ်ကိုသွားမယ် direct သို့မဟုတ် indirect direct တော့၎င်းတွဲဝဲတော်နေတဲ့၎င်း supply လုပ်မယ် supply လုပ်မှာရောင်းမှာ transfer လုပ်မှာအဲ့ဒီထဲမှာ transit လုပ်မှာ shipment လုပ်မှာဒုတိယမို့ broker ပွဲစားလုပ်မှာ of all weapons လက်နက်များအားလုံးပွဲစားလုပ်ခြင်း transfer လုပ်ခြင်း shipment လုပ်ခြင်း supply လုပ်ခြင်းရောင်းချခြင်းအားလုံးကိုကန့်သတ်ထားတယ် embargo လုပ်ထားတယ်လက်နက်ကန့်သတ်ကြီးလုပ်ထားတယ်အဲ့ဒီထဲမှာ all လက်နက်များအားလုံး munition ဒီအမြောက်ဆံများအားလုံးပေါ့လက်နက်ကြီးဆံများအားလုံး and other militaryတခြား military နဲ့ပတ်သက်တဲ့ဟာတွေ security နဲ့ပတ်သက်တဲ့ဟာတွေ civilian equipment တွေစောက်တီထောက်လန်းတဲ့ equipment တွေ and system ဒီစနစ်တွေအားလုံးစစ်တပ်စီကိုရောင်းချလို့လည်းခွင့်မပြုဘူး transfer လုပ်လို့လည်းခွင့်မပြုဘူး shipment လုပ်လို့လည်းခွင့်မပြုဘူးပွဲစားလုပ်လို့လည်းခွင့်မပြုဘူးတဲ့ပြောချင်တာက an embargo လုပ်ထားလိုက်ပါပြီလုပ်ဖို့ security and other military and security assistance highlight the need for further investigation situation by international criminal courtပြီးတော့ငါတို့က highlight လုပ်လိုက်မယ်ပို့လိုအပ်တဲ့ပို့ပြီးတော့စုံစမ်းစစ်ဆေးမှုတွေအခုလက်ရှိအခြေအနေကို ICC ကနေစုံစမ်းစစ်ဆေးရေးတွေလုပ်ဖို့လဲငါတို့တောင်းဆိုလိုက်မယ် ICC ကနေပြီးတော့စုံစမ်းစစ်ဆေးရေးတွေလုပ်ဖို့ Call on Vice President of Commission High Representative of the Union of Foreign Affairs and Security Policy and the member state of vigorously address to situation in Myanmar and report back to Parliament အဲ့တော့ဒီဒုတိယဒီဥက္ကဋ္ဌပေါ့ဒီ commission ရဲ့ဥက္ကဋ္ဌကပါလီမန်ကိုမြန်မာပြည်ရဲ့အခြေအနေတွေကိုပြန်ပြီး report လုပ်ဖို့ငါတို့တောင်းဆိုလိုက်တယ် Foreign Affairs ပေါ့နော်နိုင်ငံခြားရေးကော်မတီကိုအစီရင်ခံရမယ် regular basis နဲ့အစီရင်ခံရမယ်အဲ့ဒီအထဲမှာဘာပါမလဲဆိုရင် situation in religious and ethnic group ဒီဘာသာရေးနဲ့ပတ်သက်တဲ့ဒီတိုင်းသားနဲ့ပတ်သက်တဲ့အဖွဲ့များရဲ့အနေအထားများအားလုံး English တဲ့ adequate parliamentary dialogue on the important worrying situation parliamentary မှာ dialogue တွေစိတ်ပူနေတဲ့အနေအထားတွေအားလုံးငါတို့ကိုအစီအစဉ်ပြန်တင်ရမယ်ဒါပါပဲအဲ့တော့အားလုံးကိုပြောဆိုရမှာကတော့ကျွန်တော်တို့အဓိကလိုချင်တဲ့အချက်ဒီ an embargo ပါပါတယ် oil and gas နော်ဒီ MOGU ကို session လုပ်ဖို့ပါပါတယ်ပြီးတော့မြန်မာကုန်သွယ်မှုဘဏ်နဲ့မြန်မာရင်းနှီးမြှုပ်နှံမှုဘဏ်ကိုလေဒီနိုင်ငံတကာငွေကြေး transfer လုပ်ဖို့ foreign currency transfer လုပ်ဖို့ကိစ္စကိုတားဖို့ပါပါတယ်ပြီးတော့ခဏတုန်းကဒီအထည်ချုပ်ဆက်ယူနေပတ်သက်တဲ့သူတို့အထူးခွင့်ရေးပေးထားတာကိုပြန်လည်စုံစမ်းဖို့ဘာလို့စစ်တပ်ကအာဏာသိမ်းနေတဲ့ဒီခွင့်ရေးတွေချိုးဖောက်သွားရင်အဲ့ဒါတွေဆက်ပြီးပေးသိမပေးဒါတွေစုံစမ်းဖို့သူတို့ပါပါတယ်အရေးကြီးဆုံးအချက်ဒီအာဆီယံကိုသတိပေးလိုက်တာတို့အာဆီယံဒီ UN နဲ့ပူးပေါင်းဆောင်ရွက်ဖို့လုပ်ပါအဲ့ဒီ UN နဲ့ပူးပေါင်းဆောင်ရွက်မှုတွေထဲမှာNUG ပါဖို့ပါမယ်တို့လူတိုင်းနဲ့စကားပြောရမယ် NGO အဖွဲ့အစည်းတွေအားလုံး civil society တွေအားလုံးအမျိုးသမီးအဖွဲ့အစည်းတွေအားလုံးတိုင်းသားအဖွဲ့အစည်းတွေအားလုံးနဲ့လည်းမင်းတို့စကားပြောရမယ်မင်းတို့ဒီ special envoy ကအဲ့ဒီထဲမှာအရေးကြီးဆုံးဒီ NUG National Unity Government နဲ့စကားပြောဖို့ပြောရမယ်ပြီးတော့ CRPH ကိုအတိအမှတ်ပြုတယ်NUG ကိုအတိအမှတ်ပြုတယ်NUG ကလည်းမြန်မာနိုင်ငံပြည်သူများကိုစား
မြန်မာနိုင်ငံရဲ့ပြည်သူများရဲ့ဒီမိုဒီလိုချင်တဲ့စန္ဒကိုကိုစားပြုနေတူးတဲ့အဖွဲ့အစည်းအဖြစ်တော့ NUG ကိုသူတို့ support လုပ်တာဒါကျွန်တော်တို့ NUG ကိုသူတို့အသိမှတ်ပြုတယ်ဆိုတဲ့အကြောင်းကိုဥရောပပါလီမန်ကရှင်းရှင်းလင်းလင်းပြပြသားပြောတာပြီးမှဖန်စီခန္ဓာတော့သမရဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဘိုင်နှိမ့်နဲ့ပြောတာပါအပါဝင်တခြားနိုင်ငံရဲ့အကျဉ်းသားများအားလုံးကိုချွတ်ချက်မရှိချက်ချင်းလုပ်ဖို့တောင်းဆိုတယ်ကျန်တဲ့ဟာတွေအားလုံးကျွန်တော်တို့သိတာကျွန်တော်လိုချင်တဲ့ main point ဒီဒါပဲ NUG ကိုအသိမှတ်ပြုတယ် CRPH ကိုအသိမှတ်ပြုတယ် ASEAN ကိုသတိပေးလိုက်တာမင်းတို့ special envoy တွေမင်းတို့ပြောရတဲ့၅ချက်ကိုအနည်းဆုံးရဖို့အတွက်ပါဝင်ပတ်သက်တဲ့လူအားလုံးနဲ့မင်းတို့စကားပြောရမယ်အဲ့ဒီထဲမှာ NUG ကိုမင်းတို့စကားပြောရမယ်ပြီးတော့အယက်သားအဖွဲ့အစည်းတွေအားလုံးပြောရမယ်အဲ့ဒီထဲမှာအမျိုးသမီးအဖွဲ့အစည်းတွေကတိုင်းသားအဖွဲ့အစည်းတွေအားလုံးပါမယ်ပြီးတော့ wine and gas industry ကို session လုပ်ဖို့အပြစ်ပြတ်သားပြောပြီးတော့စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေ session လုပ်ဖို့ပြီးတော့စစ်ကောင်စီမှာပါနေတဲ့လူတွေတူးချင်းတွေရဲ့စီးပွားရေးတွေသူတို့နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအားလုံးကို session လုပ်ဖို့ပြီးမှခဏတော့တစ်ကျွန်းအဲ့ဒါတွေအားလုံးနောက်ပြီးတော့ကြောက်မြရသနာတွေအဲ့ဒါနဲ့ပတ်သက်တဲ့ဟာတွေသူတို့ရောင်းချနေတာ session လုပ်ဖို့အဲ့ဒီထဲမှာ ban အဓိက main ban နှစ်ခုဖြစ်တဲ့ commercial ban နဲ့ trade ban နှစ်ခုရဲ့နိုင်ငံတကာကို financial transition ဆိုတာနိုင်ငံတကာငွေကြေးလွှဲပြောင်းမှုတွေအားလုံးကိုတားဆီးဖို့အဲ့ထဲမှာနိုင်ငံတကာ currency အကုန်လုံးပါတယ်အပြပြသားပြောထားပြီးသားပြီးတော့တရုတ်နဲ့ရုရှားကိုလည်းပြပြသားပြောတယ်မင်းတို့ဒီမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အနေအထားကိုမင်းတို့သေချာစုံစမ်းပေးသေးပြီးမင်းတို့ဒီလုံခြုံရေးကောင်စီရဲ့အမြဲတမ်းအဖွဲ့ဝင်နိုင်ငံကြီးပိသားစွာနဲ့နိုင်ငံအဖွဲ့အစည်းနဲ့ပူးပေါင်းပြီးမြန်မာနိုင်ငံမှာငြိမ်းချမ်းတဲ့အဖြစ်ရဖို့အတွက်မင်းတို့ပူးပေါင်းဆောင်ရွက်ပါအဲ့တော့ပြောချင်တာဒီမနေ့ကပြည်တဲ့အထက်လွှတ်တော်ကအခွင့်ပြုတယ် US အောက်လွှတ်တော်မှာလည်းဘာမှပြောချင်တာကတဆင့်ပြီးတင်လာနေပြီစစ်ကောင်စီဒီချွင်းချက်မရှိအာဏာပြန်ပေးရမယ်ဒီမိုကရေစီကိုပြန်သွားရမယ်အဲ့ဒီသူတို့စစ်ကောင်စီယူတန်းပြောင်းတဲ့အထိကတော့ session တွေကိုတောက်လျှောက်ပေးနေရမယ်နောက်အရေးကြီးဆုံးကျွန်တော်တို့တောင်းဆိုနေတဲ့လက်နက်စစ်ကောင်စီကိုဇီကိုရောက်မဲ့လက်နက်တွေပြောင်းရွှေ့ခြင်းတဲရောက်ခြင်းရောင်းချခြင်းဤပညာလွှဲပြောင်းခြင်း equipment တွေပေးခြင်းအမြောက်ဆန်တွေကြီးစံတွေပေးခြင်းဤပညာပေးခြင်းစစ်စံတွေပေးခြင်းဘာအကူအညီမှပေးလို့မရဘူး embargo ပြီးတော့ MOGE embargo ဒါတွေအားလုံးဒီဒါဥရောပပါလီမန်ကကျွန်တော်တို့အားလုံးပြည်သူများကြားခြင်းနဲ့ပြည်သူများဘက်ကယက်တီပေးတဲ့ကျွန်တော်ကပြောသလိုပြည်သူများဘက်ကယက်တီတော့ပြည်သူလွှတ်တော်ကိုယ်စားလှယ်များဥရောပလွှတ်တော်ကိုယ်စားလှယ်များဒါကျွန်တော်တို့ဒီဥရောပမှာရှိတဲ့ပြည်သူများကဒါရိုက်မဲပေးရွေးချယ်ထားတဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်များကဥရောပပါလီမန်မှာဆုံးဖြတ်ချက်လေးကိုတင်ပြပေးလိုက်ရတာကျွန်တော်မြင်ရတော့အားလုံးကောင်းတဲ့မှာကောင်းတဲ့တွေတစ်ခုပြီးတစ်ခုလာပါတော့မယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်ရေးတော့ပုံနိုင်ကိုနိုင်ရအားလုံးမင်္ဂလာပါ